တနေ့ကျရင်တော့ညီမညောင်ရုပ်ရှင်တူရဲ့ကိုဆွေးရှိပါတယ်။ခွေးတို့ညောင်ကထူးဆန်းတာကအမွေးရာကလည်းတည့်ရဖြစ်သွားတယ်။အာ Asia Special Award တို့ပါလို့ဆိုတာရှေ့တဲ့နောက်ဆင်းနေရကြရပါတော့။ဟာဒီဖြစ်ကိုကတော့ဟိုကိုရဲ့ညီမအပေါ်မှာခွင့်ပြုပါတယ်။ဟို live stream လည်း live stream ခဲတဲ့အတွက်အမတ်တရား live ဖြစ်တက်တလုံးတက်အမတ်တရား live ဖြစ်ပါတော့။မနက်လည်းအဲ့လိုတခါမှ live တူတူလည်းဟိုပေါ့နော်ခွေးတို့ hardy hard ပွဲတို့ပါဒီပွဲပဲဒီလိုတက်ဖို့ရတယ် live ရတော့အဲပြိတ္တတွေလည်းဒီ covid ကာလမှာပြင်းနေရဲ့ဆိုတော့နှစ်ယောက်ကြွယ်များမြင်စင်လာပေါ့နော်အဲအဲ့အတွက်ခွေးလက်ခံပြီးတော့ဒါကတော့ဒီ D-Shock Women Series နဲ့ခွေးတို့ဒါဟိုအငြင်းအမတ်ရနေမယ်နေလीပါဘာလို့လဲဆိုတော့ခွေးတို့ခွေးနဲ့ခွေးဟိုညီမရပေါ့နော်အဲခွေးနဲ့ကလို့စုံကဆုံးခဲ့တယ်ပေါ့နော်ဒီလို live stream လဲ live stream ခဲ့တဲ့အတွက်အမတ်တရား live ဖြစ်တက်တလုံးတက်အမတ်တရား live ဖြစ်ပါဘူးခွေးကတော့လေဒီ woman series ကခွေးဖူးဝတ်ထား rose gold လေးပေါ့နော်အဲခွေးကတော့အဲ့ပေါ့ပပားကိုလဲကြိုက်တယ်ပြီးတော့ပွဲပွဲတော်တယ်လဲအဆင်ပြေတယ်ဒီမျိုးလုံးပေါ့အဲဟိုကိတို့ဝတ်ထားတဲ့ပုံစံမျိုး elegant နဲ့လဲအဆင်ပြေတယ် casual ရိုးရိုးအဲပုံစံမျိုးနဲ့လဲအဆင်ပြေတယ်ပေါ့နှစ်မျိုးလုံးနဲ့ရောလိုက်တယ်ခွေးထင်ပါတယ်အဲကျူကြတဲ့နားကြီးလဲကာလာလေးရေးဖို့တောင်းလို့ရှိရတယ်နော်ပြည့်ရကြတော့ဘယ်လိုကာလာလေးကိုပြောချတယ်ပေါ့ဟုတ်ပွဲကတော့အကုန်ကြိုက်ပါတယ်အကုန်ကြိုက်တယ်အဲ့လိုကို့ကို့စုံနဲ့ live ဖတ်မဲ့အရာပေါ့ဒီနေ့ဆိုရင်ကို့အမဲဝတ်တဲ့အတွက်အဲ့လိုအမဲနိုင်တွေရွေးချယ်ထားတယ်ပေါ့နော်အခုချက်မှာလေကုန်းကုန်းရှိနေတယ်နော်ကျူကြတဲ့နားကြီးမလိုတော့လို့ပြောကြတယ်ပွဲရစီပေါ့အမြင်လေးပေါ့ပြောပြပါဦးဗျအမ်ဒါတော့ဟိုကို့ကြိုက်သူကြိုက်ပေါ့နော်ဟိုပွဲတော့လည်းအရင်တော့ဆိုလို့ရှိရင်တော့အဲ့ဖုန်းမှာပဲနာယူကြည့်လိုက်တာများတယ်အခုကြတော့တစ်ခါလေဟိုဖုန်းမကင်ကျင်တဲ့အချိန်တို့ဒီအင်တာနက်ဒီတောက်လုပ်နေတဲ့အချိန်တို့ဟိုအဲဖုန်းလုံးဝလောက်ကင်နဲ့ဆက်လက်ပြန်နေတဲ့အချိန်တို့အချိန်တော့တိကျင်နာယူလေးနဲ့တော့အဲကြည့်ရအဆင်ပြေပါဟုတ်ကဲ့ပါခွေးနောက်တစ်ပတ်ကျလေနာယူတလုံးကလူပြားရဲ့ခုံလူပြားရဲ့ section လောလောဆယ်မြင့်တင်ပေးနိုင်လဲပေါ့ဟုတ်အဲဒါတော့ကိုကြိုက်တဲ့ပုံမှာမူတရားပါနော်ချို့ကြတော့ကလက်ဝတ်ရတနာတွေကြိုက်တယ်လောရည်နာရီဝေထားလို့ရှိရင်ဒီမှုရှိရပါတော့အဲခွေးတို့ကြတော့ဒီဟိုဖုန်းကြီးလည်းကြိုက်တယ်ဒီနိုင်လည်းပတ်ရကြိုက်တယ်ဆိုတော့အဲကိုကြိုက်တဲ့ဟိုဟို accessory ဝေထားလို့ရှိရင်ဒီမှုရှိရပါပဲလေဟိုဒီနိုင်ရတော့နိုင်ထက်ဒီ fashion ကြစီရဲ့ accessory လို့လည်းခွေးမြင်တယ်အဲ့တော့ခွေးဟိုဘယ်လိုလဲဟိုပေါ့ပါအပြင်ဟိုပွဲတက်ဒီပါလေးလည်းဝေဖြစ်နေပါလားဒီနေ့မိတ်ဆက်မဲ့ဟိုလေးစီးရီးအတက်မှာခွေးအတွက်ဘယ်လိုမျိုးအရာပို့ပြီးဆိတ်ကျင်နေစီလဲပေါ့ဟုတ်ဒီနေ့ကတော့ဒီ woman series ဖြစ်နေရတယ်ခွေးကအရန်ဝမ်းသာတယ်ဆိုတော့နိုင်ဆိုရင်ဒီ G-Shock ကနေပြီးတော့အဲယောက်ျားလေးဝတ်ဟိုအစည်းကြီးတွေပဲထုတ်တာများတယ်ပေါ့နော်အဲအခုကြတော့ဒီ woman series ဆိုတော့ခွေးတို့ညီမညောင်နဲ့ဆင်မီဝတ်ချင်တဲ့ main clip ပိတ်သက်တည်းရှိရဲဆိုလို့ရှိရင်လည်းဆင်မီဝတ်နိုင်တယ်ပေါ့နော်စားရဒီပါဒီ G-Shock ကနေပြီးတော့ hashtag လေးနဲ့စီစဉ်ပြီးရပါတော့နော်။ customer လေးဖော်ပြီးဖို့စီစဉ်ရှိရဲ။ခွေး fan ဆိုရင် hashtag ခွေး fan၊ gift fan ဆိုလို့ရှိရင် hashtag gift fan ၊ G-Shock fan ဆိုလည်း G-Shock fan alike ပေါ့နော်။ဒီ live ကိုကြည့်ပြီးတော့ like and share လုပ်ပေးတဲ့သူတွေကိုလည်းမဲတွေဖောက်ပေးမယ်အစီအစဉ်ရှိရပါတော့နော်။နိုင်လေးရဆေးလေးအရန်ကြီးမကြည့်ရတော့အเจ้าသူတွေတော့ဟိုဘသူပဲဖြစ်ဖြစ်ပေါ့နော်။ဟိုဝယ်နိုင်ဝယ်နိုင်တဲ့နိုင်လေးပေါ့။ဟို quality လည်းကောင်းတယ်ပေါ့နော်။ခွေးပေါ်မှာရောအဲ့နားကြီးပဲနော်အချိန်နဲ့ပတ်သက်ပြီးတော့နော်အမတရားလေးခွေးချင်းလည်းနားပြီးတော့ရအောင်။အချိန်ကတော့ဟိုငငယ်တော့ကြာခွေးအရင်နောက်ကြတတ်တဲ့အချင်းဆိုအဲနောက်ကြတာလည်းမကောင်းဘူးနော်မကောင်းတဲ့အတွက်သင်ငန်းစာကြီးလည်းရခဲ့တယ်။အဲနောက်ပိုင်းအဲခုအရွယ်တစ်ခုရောက်လာကြာခုအချိန်အမူလေးစားတဲ့လူဖြစ်လာရပါတော့နော်။ငငယ်တစ်ခုဆိုလို့ရှိရင်အတိအကျရောက်တဲ့သူမျိုးပို့ဖြစ်ချင်လာတယ်ပေါ့။ဒီတော့ကြာနဲ့ fashionably late ဖြစ်မယ်ပါနည်းနည်းဟိုနောက်ကြမှပုံပြီးတော့မိုက်တူလိုမျိုးအဲ့လိုဖြစ်တတ်တယ်ပေါ့နော်အခုကျအချိန်ပြီးကြအောင်ပို့ပြီးတော့ရောက်ဖို့ကြိုးစားရတဲ့ဖြစ်တဲ့အတွက်ဝင်ချစ်ချောင်းလည်းနိုင်ပတ်သွားဖို့ဆီဖြစ်ပါဟုတ်ကဲ့ပါခွေအားဆိုလို့ချင်းတစ်ချိန်လုံးပြည့်တဲ့နေချင်တာအားကြတာစကားမှလည်းတွေးမိကြတယ်ဒါခွေရောဘယ်လိုလဲရောအမှတ်ပြလေးခိုက်ချင်ချင်လို့ရှိတယ်အဲတင်းနေနေကြရင်တော့ညီမညောင်ရုပ်ရှင်တူရဲ့ကိုဆင်းရှိပါတယ်ဟိုခွေနှစ်ယောက်ထုတ်ရတဲ့ဒီနေ့ပေါ့နော်ဟုတ်ကဲ့ပါအဲ့ဒါကြောင့်ဒီကလေးကြိုက်ကြည့်နေတာဆိုတော့ဘလိုဇယ်လေးကြိုက်ကြည့်ကြလဲအဲ့ဒါမစဉ်းစားထားသေးဘူးလေ
โอเคว่ะถ้าคุณน้องพูดถึงที่จะดีการ์เซนแต่ยากกว่าที่เราอยู่บ่ไม่ส่งสไตล์ไหนก็ได้เอาไม่ได้กูสาเนี่ยแค่ยี่เลยดิไอ้มาแต่ลีสามีวันเนี่ยที่ไปใส่ในแบบบอกอยู่เรื่องแฟนตาเจสีครับคุณน้องก็ทุ่งเส้นน่ะก็มืออ่ะเลยเตี้ยไปกว่าเอ๊ะพี่ก็อยู่ဒီအမှတ်တရပေါ့နော်မိုင်းလ်စတုန်းတွေဖြစ်တဲ့ Academy ဆုတွေပဲဖြစ်ဖြစ်ဒီAsia Special Award တို့ပါဆိုတာရှေ့တဲ့နောက်ဆင့်ညကြရပေါ့နော်ဒါဖြစ်ဟိုကတော့ဟိုကိုယ့်ရဲ့ညမပေါ့မှာခုန်နေပါတယ်